TCL. Okay, TCL ကတော့ကျန်းနေပါပြီလူကြီးမျိုးတို့မင်္ဂလာပါကျွန်တော်ရူရှန်ပါဒီနေ့မှာတော့ TCL ကအတက်ထက်မှတ်ထွက်ရှိထားတဲ့ TCL C735 2LED Gaming Master TV လေးကိုကျွန်တော် showcase လုပ်ပြပေးတော့မှာဖြစ်ပါတယ် Let's go ဒီ TCL Google TV လေးကပြီးခဲ့တဲ့2000စက္ကလပိုင်းလောက်ကစတင်ပြီးတော့မိတ်ဆက်ထားတာပါအခုဆိုရင် Google TV ကိုမှ 2LED display နဲ့စတင်ထွက်ရှိလို့လာပါပြီအဲ့ဒီမှာမှဒီ TCL C735 လေးကတော့ CV အတက်ပါဆိုတော့ DCG တက်တဲ့မှာဘာလေးပေါင်းလာလဲဆိုတော့ကျွန်တော်တို့အလုပ်လိုက်ကြည့်လိုက်ရအောင်ဒီ TV နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်အများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်ပထမဦးဆုံး Android TV နဲ့ Google TV ပါကွာလဲဆိုတော့အရင်ရှင်းပြပေးပါမယ် Okay ဆိုတော့ပါကွာလဲလို့မေးရင်ပါမကွာဘူးနောက်ဆုံးက Android Store Stream ပဲ Android TV က Android OS ပေါ်မှာ run လို့ Google TV တွေက Chrome OS ပေါ်မှာ run ပါတယ် Chrome OS ကလည်းလူကြီးတွေတို့သိကြပါဒါ Android ရဲ့ basic source ခုပါဆိုတော့အဓိကအကွာချက်ချက်ကကီးတုံးမှုပဲရှိပါတယ် Number 1 update Number 2 user interface Number 3 multiplayer profile account ပါ upgrade မှာဆိုရင်တနည်းအားဖြင့် Google TV တွေက Android TV ရဲ့ next level upgrade version လို့ပြောရမှာပဲဘာလို့လဲဆိုတော့အရင်ဆုံးက Android TV ရဲ့ TV version က8910တော်ပြီရှိခဲ့တာပါအခုနောက်ပိုင်းတော့ update တွေပေးနေပါပြီဒါပေမဲ့ Google TV ကြီးကအစကတည်းက Android version က11 12 30ကနေပြီးတော့ upgrade update user interface update နဲ့စတင်ပြီးပေးပါတယ် user interface မှာဆိုချင်ရင်ကျွန်တော်တို့ Android TV မှာတော့ကြီးခဲ့တဲ့ view ကဒီလိုပုံစံပါ global UI ပုံစံမျိုးပေါ့ Google နဲ့ပတ်သက်တဲ့ Play Service ကိုသုံးရင် Play Store ဘာ Gmail ကို login ဝင်ပြီးကိုကြိုက်တဲ့ application ကို download ဆွဲပြီးဘုံ screen ပေါ် TV မှာသုံးလို့ရပါမှာGoogle TV မှာတော့အလုံးမဟုတ်ပါဘူး။ကိုယ့်ရဲ့အရှိတက်တဲ့မှာက update category ဖိတာပေးပြီးသားပါ။ Google မှာ Google TV မှာပါဝင်တဲ့ဒီ search engine လေးကဒါက Play Store လေးဖြစ်သွားမယ်။ကိုယ်ကြိုက်တဲ့ application ကိုအဲ့ဒါနဲ့ရှာပြီးတော့ download ဆက်လို့ရမယ်။ Android user ကမှာဆိုလို့ရှိရင်တော့ Android TV တွေက Gmail တစ်ကောက်ပဲ login ဝင်ပြီးတော့ profile တစ်ခုပဲ print လုပ်လို့ရတာပါ။ Android TV Google TV မှာတော့တစ်ကောက်နဲ့ပို့ပြီးအကောင့်ပေါင်းများစွာကို login ဝင်ပြီးတော့ profile print လုပ်လို့ရပါတယ်။အကြိုက်ချင်းမတူညီတဲ့ content တွေကိုကြည့်ရှုကန်ဆာလို့ရပါတယ်။ကိုဆိုတော့ကျွန်တော်တို့ TV review ဘက်ကိုဆက်ပါကြအောင်အခုမြင်တွေ့နေရတဲ့ TV ကတော့ TCL 65လမ QLED Gaming Master TV ပဲဖြစ်ပါတယ် Design and Build Quality ကတော့ Unit ဖြစ်ပြီးသားကြည့်ရတဲ့ View ကတော့လုံးဝ Premium ဆက်ဆံပဲ Bay Frame ကတော့မပါတလောက်အောင်ပျောက်နေတဲ့ Bezel Design ကိုတုံးပေးထားပါတယ် Back Body ကတော့ Metalist Frame ကိုတုံးထားပါတယ် Wall Mount ကချင်ရင်လည်း TV ရဲ့နောက်မှာအပေါက်လေးပေါက်ပေးထားပါတယ်DDV stand ကတော့လုံးဝဖိုင်ပါတယ်ဒီရင်တော့ CLE stand ကပေးပင်ရ stand နဲ့နားတာပါ DDV မှာတော့ middle stand ကိုမှ cup design နဲ့တုံးပေးထားပါတယ် display panel ကတော့ 2LED quantum dot display ကိုမှ 4K resolution နဲ့တုံးထားတာကြောင့်မလို့တာမန် LCD LED design လို့ရှိရင် separate resolution က OB enhanced တိုးမြင့်ပေးမှာတော့နေကြပါမယ် video formatting ပိုင်းမှာဆိုရင်လည်း HDR HDR template 4K UHD အပြင် latest technology ဖြစ်တဲ့ Dolby Vision IQ formatting တွေကို DTP နဲ့အတူကြည့်ရှုခန်းစားလို့ရပါတယ်။ display panel အကြောင်းကိုပြောပြပါပြီဆိုတော့ sound quality ပဲကိုလည်းကြရအောင်။ flagship TV တွေတိုင်းထုံးလန့်အစီအလိုက်ရထင်တင်ပေးတတ်တဲ့ Dolby Audio ကိုပဲ DTP မှာဘက်ဘက်ကို 50W ညဘက်ကို 50W total 30W ရှိတဲ့ OQ speaker type ကိုလည်း DTP မှာထည့်သွင်းပေးထားပါတယ်။Onto speaker ဆိုတော့ဒီလိုမျိုးကဘာပေါ်မှာ audio ပိုင်းကိုပဲတိတက် manufacture လုပ်နေတဲ့ company ကြီးတခုပါ Game of Audio ပေါ့ general information တွေပြည့် DDR မှာထုတ်ထားပေးတဲ့ CPU ကတော့ Propo CPU ကို 2GB DDR RAM နဲ့ 16GB internal storage ကိုသုံးထားပေးပါတယ် connection port တွေကတော့ HDMI 3 port USB 2 port LAN 2 port T2 2 port AV net jack 2 port optic gate 2 port အပေါင်းများပါဝင်ပါတယ် TCL C735 TV ကအဓိက focus တော့ဒီမှာတော့များများထွက်ပါဒီဒီမှာပါဝင်တဲ့ gaming feature တွေက gaming monitor နေရာမှာအစားထိုးပြီး solo ရအောင်တည်အောင် highest gaming performance အတွက်လိုအပ်တဲ့ feature တွေပါဝင်နေပါတယ်ဆိုတော့ဘာ feature တွေလဲဆိုတော့ပထမဆုံးကတော့ smoothness ပိုင်းမှာဒီဒီမှာပါဝင်တဲ့ screen refresh rate က144Hz ပါဝင်ပါတယ် TCL ရဲ့အရင် model မှာပဲဖြစ်ဖြစ်အခြား model မှာပဲဖြစ်ဖြစ်ကျွန်တော်တို့အများဆုံးတွေ့ခဲ့ဘူးတဲ့ screen refresh rate က60-90 ဆို120Hz ထိပါပဲဒါပေမဲ့ DDP မှာတော့ PR44Hz ပါဝင်တာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်။ Gaming အတွက်ဆိုလဲ Gaming set တွေဖြစ်တဲ့ PS4, PS4 Pro, PS5 တွေကို DDP မှာပါဝင်တဲ့ Highest Refresh Rate ကို support ပေးနိုင်တဲ့ HDMI 2.1 port ဖြစ်ဆက်သွယ်ပြီးတတရရာ Gaming ဆောက်လို့ရပါတယ်။
နောက်ခုကအေအလအမလို့ခေါ်တဲ့အော်တိုလိုလီတန်စီမူပါဒီမူကဂိမ်းဆော့တဲ့အခန်းကန်တာမှာအေဂျီနဲ့စိတ်ပိုင်းကူလို့ပြောလို့ရပါတယ်ဒါပဲလို့လဲဆိုတော့လူဂျီမီတို့ဆော့နေတဲ့ဂိမ်းဖင်ရီထဲမှာပါဝင်တဲ့လီတန်စီမူတွေကိုရှော့နေစီပြီးတော့ reaction time တုံ့ပြန်မှုအောက်ကို boost လုပ်တဲ့ boost လုပ်ပေးတဲ့ feature တစ်ခုပါအဲ့ဒီလူဂျီမီတို့ဂိမ်းဆော့တဲ့အခါကျရင်ကိုဆော့နေတဲ့ဂိမ်းကို customize လုပ်ဖို့အတွက် overlay ပုံစံမျိုးတွေနဲ့game bar ဆိုတဲ့ option လေးထည့်သွင်းပေးထားတယ်အဲ့ game bar ကလေကျွန်တော်တို့ screen capture ratio တွေကိုပြောင်းလို့ရမယ်ပြီးရှင် HDR support ပေးတဲ့ game ဆိုလို့ရှိရင်လည်း off လုပ်လို့ရပါသေးတယ်ပြီးတော့ screen recording ကို game play နဲ့ screen ကို recording လုပ်လို့ရတဲ့အပြင်အဲ့ recording video clip ကိုပဲကျွန်တော်တို့ sharing ထားလို့ရပါသေးတယ်ကြည့်ကျွန်တော်ခု review လုပ်ပြပေးသွားတဲ့ TV လေးကတော့ TCL 65 lmc7b5 dual led gaming master TV ရဖြစ်ပါတယ်ဒီ TV ကတော့ TCL 6635ကိုအခြေခံပြီးတော့ထုတ်ထားပေးတဲ့ TV ပါကျွန်တော်တို့မြန်မာပြည် PD စကုပ်ကိုတော့ဒီ TCL 6635ကတော့ဝင်လာပါဘူးအဲ့အစား TCL 6735နေပြီဝင်လာတာပါကျွန်တော်တို့ဒါမှ site ကတော့၄မျိုးအထိရနိုင်ပါတယ်55 65 85 85အထိအစီအဝင်ပါတယ်ကဲဒီ TV လေးကတော့လူကြီးမျိုးတို့လည်းသင်တော့မယ်ဂိမ်းပါသမားများအတွက်လည်း game play လို့အခြေခံမယ်ဆိုလို့ရှိရင်တော့ဝယ်ယူအပ်ပေးဖို့ကျွန်တော်ချင်းမိုဘိုင်းအီလက်ထရောနစ်ကနေပြီးတော့ video ဆိုပြခေါ်ပါတယ်ဆိုင်မီယာကတော့ AC လိုနဲ့ဆံမကုန်းကြီးလမ်းမတွေတရှိပြီးတော့ဆိုင်ခွင့်ချိန်ကနက်9:00နာရီနဲ့9:00နာရီခွဲထိပြည့်ရမရှိဖွင့်လို့ပြထားပါတယ်အားလုံးပဲကျေးဇူးတင်ပါတယ်